အဲ့တော့မနေ့ကတော့ကျွန်တော်ရှစ်ဟန်ဒလင်းနဲ့နောက်ပတ်သက်ပြီးတော့နော်ပြောခဲ့တဲ့ဟာလေးပေါ့ principle ရှစ်ဟန်ဒလင်းကတော့ကျွန်တော်ပြီးသွားတယ်ပြီးသွားတဲ့အခါကျတော့ကျွန်တော် practical ရှစ်ဟန်ဒလင်းနော် practical ရှစ်ဟန်ဒလင်းမှာတော့ကျွန်တော်ကမော်ရီနီအကြောင်းပေါ့နော်မနေ့ကမော်ရီနီ advantage disadvantage ပေါ့နော်အဲ့ဒါတွေကျွန်တော်တို့ဖတ်ခဲ့ပါတယ်အဲ့တော့ဒီနေ့တတိမော်ရီနီတဲ့ကကျန်တာလေးတွေကျွန်တော်တို့ဆက်ပြီးတော့သွားနော်မော်ရီနီ advantage disadvantage Advantage disadvantage ဒီနေ့ကျွန်တော်ထပ်ပြီးတော့ heavy weather ရှင်းဟန်ဒလင်းပေါ့နော် heavy weather ရှင်းဟန်ဒလင်းနဲ့ပတ်သက်တဲ့ဟာလေးတွေနော် handout PDF လေးတွေဆရာတို့စီကိုပို့ထားပါတယ်အဲ့ဒါလေးကလည်းကျွန်တော်တို့ကဒီ prediction လေးပြီးတဲ့ချိန်ကျရင်အဲ့ဒါနဲ့ကျွန်တော်တို့တွဲပြီးတော့တောင်းထားနော် Okay အဲ့တော့ဒါဆိုကျွန်တော်ကနောက်မနေ့ကပြောပြခဲ့တဲ့ဟာနဲ့နောက်ကျွန်တော်ပြန်ဆက်မယ်ဆိုရင် mooring နဲ့ပတ်သက်ပြီးတော့နောက်ကျွန်တော်ကအရှိမပြောခဲ့ပါတယ်အဲ့တော့ mooring နဲ့ပတ်သက်ပြီးတော့ကျွန်တော်တို့open move เนาะ open move ပြီးကျွန်တော် standing move เนาะ standing move ပြီးတော့ကျွန်တော်က running move ပေါ့เนาะ mooring 3မျိုးကျွန်တော်မနေ့ကဆွေးနွေးခဲ့တယ်ပြီးတဲ့အခါမှာကျွန်တော်ဘာကိုဆွေးနွေးခဲ့လဲဆိုတော့အဲ့ mooring နဲ့ပတ်သက်တဲ့ advantage disadvantage ပေါ့เนาะဘာတွေရှိလဲအဲ့ဒါကိုလည်းကျွန်တော်ဆွေးနွေးခဲ့ပါတယ်အဲ့တော့ကျွန်တော်အဲ့တော့ mooring မှာကျွန်တော်က5မျိုးပေါ့နော် mooring မှာကျွန်တော် open mooring ရယ် standing mooring ရယ် running mooring ရယ်ပြီးကျွန်တော် bottom mooring နဲ့ meridian mooring ပေါ့နော် mooring 5မျိုးရှိပါတယ်အဲ့တော့ mooring 5မျိုးထဲမှာကျွန်တော်တို့ကဒီပထမ3မျိုးပေါ့နော်ပထမ3မျိုးကနော်ကျွန်တော်ဆိုင်ပထမ3မျိုးကကျွန်တော်တို့က anchor ပေါ့နော် anchor နဲ့ဆိုင်တဲ့ mooring ပေါ့နောက်ပြီးတော့မှကျွန်တော်တို့ကနောက်ထပ် anchor မဟုတ်ဖ ೇನೆ ကျွန်တော်တို့ along side ပေါ့နော် along side နဲ့ဆိုင်တဲ့ဟာနော်ဒီလိုကျွန်တော်တို့ခွဲလိုက်ပါတယ်အဲ့တော့ကျွန်တော်ပထမဆုံး open mooring ရှိတယ် standing mooring ရှိတယ် running mooring ရှိတယ်ဒါကကျွန်တော်တို့ကတစုပေါ့နော်ပြီးကျွန်တော်က bottom mode ရှိတယ်ပြီးရင် meridian mode ရှိတယ်เนาะဒါကကျွန်တော်တစုပေါ့အဲ့တော့ open mode standing mode running mode ကိုကျွန်တော်ပါလဲဆိုတော့ anchor ပေါ့เนาะကြောက်ကိုသုံးပြီးတော့ကျွန်တော်တို့ mooring လုပ်တဲ့ဟာဖြစ်ပါတယ်မနေ့ကကျွန်တော်တို့အဲ့ဒါကိုเนาะဆွေးနွေးခဲ့တာပေါ့เนาะဒီနေ့ကျွန်တော်ဆက်သွားမှာအောက်က bottom mode နဲ့ meridian mode အဲ့ဒါကကျွန်တော်က along side ပေါ့เนาะဆိုတော့တမောချက်ဒီမှာ along side လုပ်တဲ့ဟာเนาะအဲ့ဒီအကြောင်းကျွန်တော်ဆက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်เนาะ okay အဲ့တော့ဒါဆိုရင်ကျွန်တော်ကမနေ့ကကျွန်တော် mooring advantage disadvantage ပြီးသွားပြီသူနဲ့ပတ်သက် special precaution တွေပြီးသွားအဲ့ဒီအောက်မှာတော့ကျွန်တော် single delay dan double dan ပေါ့အဲ့ဒါကကျွန်တော် manual bubble dan နေပါလူရေထဲကြတဲ့အချိန်မှာကယ်ဖို့အတွက် manual bubble dan ပတ်သက်တဲ့ procedure ဖြစ်တယ်เนาะဒါကြောင့်ကျွန်တော်ကအဲ့ဒါကိုခဏကြော်တယ်အောက်ကိုကျွန်တော်ဆင်းမယ်နောက်ဘယ်လိုသွားမလဲဆိုတော့ကျွန်တော်က mooring ကိုပဲကျွန်တော်ဆက်ပြီးတော့သွားခြင်းလို့ပေါ့เนาะအဲ့တော့ mooring မှာကျွန်တော်ကဒီမှာဘာလာပြီလဲဆိုတော့ bolted mooring နဲ့ meridian mooring ပေါ့เนาะ bolted mooring အဲ့တော့ bolted mooring ကသူကဘာလုပ်ချင်တာလဲဘာလုပ်ချင်တာလဲဆိုတော့ jetty မှာသူကသွားပြီးတော့ along side လုပ်ချင်တာဒီပုံစံလေးအတိုင်းပေါ့เนาะကျွန်တော်ကဒီမှာသွားပြီးတော့ along side လုပ်မယ် along side လုပ်တဲ့အချိန်မှာဒီအရှိကတော့ကျွန်တော်ပါလဲဆိုတော့ဒါကကျွန်တော်ကြောက်ကျိုးပေါ့နောက်အဲ့ဒါ chinky bay ပေါ့ chinky bay ထွက်နေလိမ့်မယ်ဒီနောက်ကကျွန်တော်ပါရှိလဲဆိုရင် wire ပေါ့ wire ရှိမယ်နော် chinky bay နဲ့ wire နဲ့နှစ်ခုလာစုံတယ်ဒီမှာကျွန်တော်ကြောက်ကိုချထားတယ်နောက်ပြီးရင်ကျွန်တော် jetty မှာဝင်ကပ်မယ်ဒီပုံစံကိုလိုချင်တာကျွန်တော်ကဘာလိုချင်တာလဲဆိုတော့ကျွန်တော်ကအရင်ဆုံးစပြီးတော့ပြောတာပေါ့နော် open mode တော့သူကတော့ကြောက်နှစ်လက်ကိုတစ်ဖက်တစ်ချက်ချင်းစီမှာပို့ပေါင်းနဲ့စပို့ပေါင်းပါနော် mooring ကိုကျွန်တော်တို့ကကြောက်တစ်ဖက်တစ်ချက်စီမှာချတဲ့ပုံပေါ့နော်standing mode running mode ကြတော့အဲ့လိုမဟုတ်ကြောက်တစ်လက်ကအရှိမှထားတယ်ကြောက်တစ်လက်ကအနောက်မှထားတယ်နော်ဆိုတော့ riding anchor နဲ့ steering anchor နဲ့ပေါ့နော်အဲ့တော့ကြောက်နှစ်လက်ပဲဒီမှာကြတော့သူကကြောက်မဟုတ်မကတော့ပဲနဲ့သူက along side jetty ကို along side ပါလာနော်ဒီမှာ jetty မှာ along side လုပ်မယ်ဘာလို့မလဲဆိုတော့ဒီဘက်ခြမ်းကကြောက်ကျိုးထုတ်ထားတယ်ဒီက wire ထုတ်ထားတယ်နော်အဲ့တော့ဘယ်နေရာတွေမှာသုံးမလဲ usage ပေါ့နော်စားလေးကကျွန်တော်တို့ပြောခဲ့ဆိုတော့ကျွန်တော်က3ဘိုင်းအများအားကျွန်တော်လေ့လာတယ်နံပါတ်1ကကျွန်တော် usage ပေါ့ဘယ်နေရာမှာသုံးမလဲနော်နံပါတ်2ကသူ့ရဲ့ advantage ကပါရှိမလဲနံပါတ်3က disadvantage တွေပါရှိမလဲနော်အဲ့ဒီမှာကျွန်တော် usage က not sufficient robust wharf လို့ပြောတယ် wharf ကနေကြန့်ခိုင်မှုမရှိဘူးဆိုတော့ကျွန်တော်က wharf ကဟိုဟောင်းနေတယ်ခက်ရဲရဲပေါ့နော်ဆိုတော့ဟိုနောက်ပြီးတော့ကျွန်တော်ပြောတဲ့စကားနဲ့ပြောမယ်ဆိုတော့တရက်ခန့်ရှာနေတာပေါ့နော်ဘယ်ကောင်ဝင်တိုက်ပြီးတော့ပြုံမလဲပြုံရင်သူကယော်ကြီးရအသစ်ပြန်ဆောက်အောင်ပါဆိုတော့နော်တရက်ခန့်ရှာနေတယ်အဲ့တော့တရက်ခန့်ရှာနေတဲ့ wharfတာလက်တယ်ရှာနေတဲ့ wharf အဲ့လိုမျိုးပေါ့တောင်းတင်းချက်ခိုင်မှုမရှိဘူးပြိုတော့မှခက်ရဲရဲနော်အဲ့လို jetty မျိုးနောက်တစ်ခုကကျွန်တော် on show key on show နဲ့ off show နဲ့ on show wing off show wing ပေါ့နော်ဒီမှာကျွန်တော်ကလေယူတော့ဒီလိုလေးပြထားတယ် on show wing ဆိုတာ show ဘက်ကိုလေယူတိုက်တယ်နော်မြားလေးနဲ့ဒီမှာကျွန်တော်ပြထားတာရှိပါတယ်ဒါကကျွန်တော် on show wing ကိုကျွန်တော်ပြောတာနော် off show wing ဆိုရင်တော့ပြောင်းပြန်ပေါ့နော်ဆိုတော့ပြန်ပြီးတော့ကန်းနာနဲ့ခွာထွက်အောင်သင်းမောပြန်တော့တာနော် on show wing ဆိုရင်ပြန်ရနေပြီအဲ့ဒါ on show wing off show wing လည်းမှတ်မှု
လိုတယ်ဒီမှာတော့ on showing ပေါ့အပြင်ကနေလေးရည်လို့ဖိအဲ့တော့ဒီတိုင်းသာကျွန်တော်ကဝင်သွားပြီးတော့ကတ်မယ်ဆိုရင်ဒုံးဆိုပြီးတော့တခါလဲဘာဖြစ်မလဲဂျက်တီနဲ့ပြေးဆောင်နောက်အဲ့လိုမျိုးဖြစ်မှာဆိုရတဲ့တည်းကဒီကကြောက်ကျိုးနဲ့အခုနောက် wire ကျိုးနဲ့ထိမ့်ပြီးတော့သွားမှာဖြစ်ပါเนาะအဲ့တော့ better for and button နောက်တစ်ချက်ကဘယ်အတွက်ပြန်ကောင်းလဲဆိုတော့ဒီအချိန်နဲ့ပြေးဆောင်မှာကိုကြောက်တာပါတယ်လို့နောက်ထပ်တစ်ခုကပြန်ခွာထွက်ဖို့ပေါ့နောက်ပြန်ခွာထွက်ဖို့အတွက်ကြတော့ဆိုခွာလို့မရဘူးလေရဒီလိုဖိနေတယ်ဆိုရင်เนาะဂျက်တီရဒီမှာတမောဒီမှာဂျက်တီမှာကတ်ထားတယ်ပေါ့ဒါဆိုရင်တော့လေရဒီဘက်ကနေဖိနေတယ်အဲ့ဆိုသူကပြန်ခွာလို့မရအောင်အဲ့လိုဖြစ်မှာဆိုတဲ့အတွက်သူကလေရဒီလိုဖိနေတယ်ဆိုပြန်ခွာလို့ရအောင်လို့ဒီမှာကြိုပြီးတော့ကြောက်ကျိုးတန်းချတာเนาะမနေ့ကကျွန်တော်တို့ပြောသလိုပေါ့ကျွန်တော်ကလေ့ကျင့်ထားတယ်မိုရီငါမျိုးเนาะမိုရီငါမျိုးကျွန်တော်ဘယ်လိုတွေလေ့ကျင့်ထားလဲဆိုတော့ခုနမိုရီငါမျိုးမှာကျွန်တော်ဘယ်လိုတွေလေ့ကျင့်ထားလဲဆိုရင်ဒီကြောက်ချတဲ့ဘနျူရင်းကိုဘယ်လိုလုပ်မလဲကြောက်ဘယ်လိုချမလဲဒါတွေကျွန်တော်လေ့ကျင့်ထားเนาะအဲ့တော့သူကကြောက်ဘလို့မမလဲပေါ့ဘလို့ပြန်ထွက်မလဲဆိုရင်ကျွန်တော်မထွက်တတ်တော့ပြဿနာရှိတယ်เนาะဒါပြီးရင်အခုကျွန်တော်ကခြောက်ကြောက်ချတဲ့အကြောင်းပြောပြီးပြန်ထွက်တဲ့အကြောင်းပြောပါပြန်ထွက်တဲ့အကြောင်းကြတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကကြောက်ကိုမပြီးတော့ခေါင်းကိုလှန်ထွက်လို့ရတယ်เนาะဆိုတော့ဒီကကျိုးကိုမပြီးတော့လည်းဖင်ကိုခွာထွက်လို့ရတယ်เนาะဆိုတော့သူကနှစ်ခုစလုံးအတွက်ကိုကစားလို့ရအောင်သူကလှုပ်ထားတယ်เนาะဆိုတော့ပြောချင်တာကတော့လေပိနေတဲ့အချိန်မှာပြန်ထွက်လို့ရတယ် unbutton ပေါ့ unbutton အတွက်ကိုသူကလိုသလိုကစားလို့ရအောင်ကောင်လုပ်တာเนาะ to protest the half from the infanted concrete เนาะ concrete jetty လို့ပြောတယ် jetty ကကျွန်တော်ကအင်မတန်မာတဲ့ jetty ဖြစ်မယ်เนาะအဲ့ဒါအဲ့ jetty ကိုကျွန်တော်တို့ကဝင်ဆောင်ပြီးတယ်ဆိုတော့ဒီမော်ဒီပိန်လိန်သွားပြီးတော့ပြဿနာတက်ထိုင်တယ်တက်နိုင်တဲ့အတွက်အဲ့ဒါကိုကျွန်တော်ကအကာအွယ်ပေးတဲ့အနေနဲ့ကျွန်တော်ကလုပ်ထားတယ်เนาะဒါကိုကျွန်တော်ကအဲသူ့ရဲ့ use အနေနဲ့ပြောပါအဲ့တော့သူ့မှာကျတော့ကျွန်တော် preparation လုပ်တယ်ဘာကြောင့်လဲဆိုတော့ဒီတိုင်းပုံမှန်အတိုင်းကျွန်တော်ကကြောက်ချမယ်ဆိုရင်เนาะဆရာတို့သိတဲ့အတိုင်းပဲဒီကကြောက်ကျိုးပဲရှိတယ်နောက်က wire ယူရရှိမှာမဟုတ်ဘူးဒါကြောင့်ကျွန်တော်ဒီ wire ကိုပြင်ဆင်ရအဲ့ဒီ wire နဲ့ပတ်သက်ပြီးတော့နော်ဒီစာအုပ်ကတော့ဒါကျွန်တော်တန်တန်စီမန့်ရှစ်စာအုပ်ထဲကနေပြီးတော့အဓိကထားပြီးတော့ယူပါတယ်နော်ဆိုတော့ကျွန်တော်တို့စီမန့်ရှစ်နဲ့ပတ်သက်ပြီးဆိုရင်ကျွန်တော်တို့ရဲ့ standard ပေါ့နော် standard စာအုပ်ကကျွန်တော်ပါလဲဆိုတော့တန်တန်စီမန့်ရှစ်စာအုပ်နဲ့ပဲကျွန်တော်က standard လုပ်ပြီးတော့ပြောကြတာနော်အဲ့တော့တန်တန်စီမန့်ရှစ်စာအုပ်ထဲကဟာနဲ့ယူထားတယ်ဒါပြောချင်တာကဘာလို့ပြောလဲဆိုတော့တော်တော်လေးကြာခဲ့ပြီပေါ့စာအုပ်ကနော်ကြာခဲ့ပြီဆိုတော့ဒီ site တွေကတော့တကယ်တော့ပြောမယ်ဆိုရင်တမောဒီဘက်ခေတ်တမောတွေရဲ့ site တွေနဲ့အဆင်ပြေမှာမဟုတ်ပါဘူးနောက်တစ်ခုကဒီကောင်တမောအကြီးကြီးတွေမှလည်းသိပြီးတော့နော်ဒါကိုလုံးလို့အဆင်မပြေပါဘူး။နော်ကန်နာမှာကိုစတယ်မှာသွားတဲ့တင်မောလေးတင်မောအသေးလေးပေါ့နော်ဆိုတော့အဲကိုစတယ်သွားနေတဲ့တင်မောလေးဒီမှာနော်ဒီကိုစတယ်ရဲ့စိတ်ကမ်းရဲ့ facility ကလည်းတပ်ဖို့တွေပါလိမရှိဘူးဆိုရင်နော်ကိုတစည်းရဲ့နဲ့ handling လုပ်ပြီးတော့ကတ်လို့ရအောင်ဒီနည်းတွေကိုအရင်ခက်ကသုံးခဲ့တာပါနော်။ဆိုတော့အခုခက်မှာတော့တပ်ဖို့တွေပါလိနဲ့ပဲဖြစ်တယ်ကတ်ရင်လည်းတပ်ဖို့အကူအညီနဲ့ခွာရင်လည်းတပ်ဖို့အကူအညီနဲ့ဆိုတာဒါတွေကလုံးဖို့မလိုပါဘူးနော်။တင်မောကြီးရဲ့သိပ်ကြီးရဲ့တင်မောတွေဆိုရင်လည်းဒါတွေနဲ့အဆင်မပြေပါဘူးနော်။ဒါကြောင့်ပြောချင်တာကဒီ site ကကျွန်တော်သေးနေလို့ပါ35 mm 30 mm sound flexible wire root passes from the putex အနောက်ကနေကျွန်တော်ထုတ်နော်အဲ့တော့သူကဒီနောက်ကနေပြီးတော့ wire ကြိုးကိုထုတ်ပြီးတော့ lesson gun ကြီး wire ကြိုးကိုရှေ့ယူလာရှေ့ယူလာပြီးတော့ကြောက်ကိုကျွန်တော်အကော့ဘေးကိုချပြီးတော့မှအဲ့ကြောက်မှလာချီရနော် offshore anchor ဒီဘက်ကကျွန်တော်ကဒါ onshore ပေါ့ကန်နာဘက်ကိုသွားတယ်ဒီဘက်က offshore ပေါ့နော်ကန်နာဘက်ကမ်းမယ်ဒီမှာဆိုရင်တော့ပုံရပြောမယ်ဆိုရင်ကျွန်တော် port side along side ပေါ့အဲ့တော့ port side along side ကိုသွားမယ်တင်မောကျွန်တော် port side along side နဲ့မဟုတ်ပဲကျွန်တော် starboard side မှာနော်ကျွန်တော်က port side က anchor ကိုမသုံးမနဲ့ starboard side က anchor ကိုသုံးတယ်အဲ့ဒါကိုကျွန်တော် offshore anchor လို့ပြောနော်အကော့ဘေးကိုရောက်အောင်ရှော့မယ်ရှော့ပြီးတဲ့အချိန်မှာ wire ကိုနောက်ကနေပြီးတော့ putter ကနေပြီးတော့ lesson gun ပြီးတော့ဒီရှေ့ကိုပဲလာပြီးရင်ကျွန်တော်ဒီမှာကြောက်ကိုအကော့ဘေးကိုရှော့ရှော့ပြီးတဲ့အချိန်မှာအဲ့မှာကျွန်တော် wire နဲ့ shaker နဲ့သွား on ဟာတကယ်တမ်းဆိုရင်အပြည့်ကိုကျွန်တော် position chair ကို state တို့ဘာလို့ချတာနော်ဆိုတော့တော်တော်ခက်ခက်စစ်လုပ်ယူရတော့နော် preparation အဲ့ဒီမှာတော့ကျွန်တော်အတိုးပဲရေးထားတာနော် okay အဲ့လိုပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲပေါ့ဘာလုပ်သွားမလဲဆိုဒီမှာကျွန်တော် chain နဲ့ position ပေါ့နော်ဆိုတော့မနေ့ကကျွန်တော်ပြောခဲ့သလိုပါပဲကျွန်တော်ကဘာဝယ်ဒီကထားလဲဆိုတော့ somewhere မှာနော်ပြောကြတဲ့အချိန်မှာကျွန်တော်ကဘာဝယ်ဒီကထားမလဲဆိုတော့မော်ရယုတ်လေးကိုတုံးပြီးတော့ဆံမွဲမှာကျွန်တော်မော်ရယုတ်လေးကိုတုံးပြီးတော့ကျွန်တော်ဖြေကြတာเนาะဖြေကြတာဖြစ်တယ်မော်ရယုတ်လေးကိုတုံးသွားမယ်ပါးစပ်ကနေကျွန်တော်ဘယ်နေရာမှာမပါလို့မယ်ပါလို့မယ်အဲ့ဒါလေးကိုပြောသွားမယ်အဲ့ဒါကိုပဲကျွန်တော်အဓိကထားเนาะမဟုတ်ရင်ကြတော့ကျွန်တော်တို့ကဒီစာကြက်တလူမျိုးကြီးပေါ့เนาะဆိုတော့ဒီစာတွေရေးထားနှုတ်စေးရေးထားကြက်ပြီးတော့ဟိုမှာသွားပြီးတော့အလွတ်ပြန်ဆိုအဲ့ဒါသာအဆင်မပြေဘူးဒါကြောင့်ကျွန်တော်ဒီမော်ရယုတ်လေးနဲ့တုံးပြီးတော့ပြောတဲ့ပုံစံလေးနဲ့ပဲကျွန်တော်ပြင်ဆင်ထားเนาะဒါလေးကတော့ရှူးစိတ်တို့ဘာလို့ရတာဒါတော့အယုတ်ကံကြီးပြောစရာမလိုဘူးเนาะဒီတိုင်းပြော preparation ကလည်းဒီတိုင်းပဲနောက်ကနေပြီးတော့เนาะဘယ်လိုလုပ်မယ်ဘာညာဆရာတို့ပြောလို့ရတယ်ဒါပေမဲ့တော့အယုတ်ကံကြီးစပြောတော့မယ်အဲ့တော့ချိန်နာကဂျဒီမာတင်မောဒီဒီလိုကတ်မယ်ပေါ့ကတ်မယ်ဆိုရင်သူကပါလဲဆိုတော့တင်မောကြီးရဲ့တပြန်ပေါ့ one land ပေါ့เนาะတင်မောရဲ့တပြန် one land ကိုဆိုတော့ချိန်ပြီးတော့မှအဘင်းကိုเนาะဝင်ပြီးတော့ကတ်မှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ကနည်းနည်းလေးเนาะဆရာတို့live ပေါ့เนาะ edit လေးဖြစ်သွားတာကျွန်တော်ဒီကနေပြီးတော့ပုံလေးနဲ့ကျွန်တော်ပြပါနောက်ခုနတမောမော်ရယုတ်လေးကင်ပြီးတော့ဖြည့်တဲ့ပုံစံမျိုးလေးပေါ့ချက်တီချက်တီအဲ့တော့ဒါကကျွန်တော်ကတင်မောကနော်ဂျက်တီမှာကတ်မဲ့ဟာကဒီလိုမျိုးပေါ့နော်ဒီဂျက်တီမှာကျွန်တော်ကလာကတ်မယ်အဲ့
အဒီဂျယ်ဒီမှာလာကတ်မယ်ဆိုရင်ကျွန်တော်ကမလုပ်မလဲဆိုတော့เนาะဒီဂျက်တီရဲ့ဘေးမှာ1 land သင်းမောရဲ့1 land ပေါ့เนาะ1 land ဆိုတာဗာလဲ1 land ဆိုတာသင်းမောရဲ့တပြန်ပေါ့เนาะဒီလိုသင်းမောတပြန်သားကျွန်တော်ပြောပါတယ် sorry เนาะဒီလိုဟိုမျိုးပေါ့ဒါကျွန်တော်က1 land ဆိုတာသင်းမောရဲ့တပြန်သားသင်းမောရုပ်နဲ့မော်ဒယ်ရုပ်နဲ့ဆိုရင်တော့ဆောင်းမွေးမှာတော့ဆယ်လိုကမော်ဒယ်ရုပ်လေးကိုဆွဲလှည့်လိုက်ရင်1 land ပေါ့တပြန်သားဖြစ်မယ်အဲ့ဒီနေရာပြီးကျွန်တော်ကခုနသင်းမောကတ်ထားတဲ့အချိန်မှာကျွန်တော်ကเนาะသင်းမောရဲ့ mission ဖြစ်မဲ့နေရာအဲ့ဒီနေရာကျွန်တော်ချိန်ဒီနေရာလေးကကျွန်တော်တို့ target ပဲ။နော်အဲ့ဒါကိုကျွန်တော်ချိန်ပြီးဝင်လာမယ်။အဲ့တော့ဒီနေရာလေးကနော်ကျွန်တော်က target လုတ်ထားတဲ့နေရာပေါ့နော်။ခုနဆယ်လိုမျိုးစီးတဲ့နေရာကိုကျွန်တော်ပြောမယ်ဆိုရင်ဒါသင်းမောရဲ့ one land ပေါ့။နော်ဒီမှာကျွန်တော်ကပါလဲဆိုတော့ target လုတ်တဲ့ဟာလေးကိုကျွန်တော်ချပဲ။နော်ဒါကိုကျွန်တော်ကချိန်ပြီးတော့ဝင်အောင် target ကအဲ့ဒီနေရာ။အဲ့ဒီနေရာဆယ်လိုကချိန်ပြီးတော့သင်းမောဝင်လာမယ်နော်။ဝင်မယ်ဆိုတဲ့အတွက်ကျွန်တော်ဒီဟာကိုခေါင်းတည်ပြီးတော့ဒီလိုဝင်လာ။အဲ့ဒါကိုကျွန်တော်ပြောချင်တာဖြစ်ပါတယ်အဲ့တော့ဒီချိန်မဲ့နေရာလေးကိုဆရာတို့ကပြောနိုင်အောင်เนาะချိန်တဲ့နေရာလေးတွေပါလဲဆိုတော့ one land mission mission ဆိုတာတင်မောဒီမှာ along side လုပ်မယ်ဆိုရင်တင်မောရဲ့ mission တဲ့တဲ့နေရာ one land ဆိုတာခုနတင်မောကိုဆွဲလှည့်လိုက်မယ်ဆိုရင်တင်မောတပြန်သာရှိတဲ့နေရာအဲ့ဒီနေရာကိုချိန်ပြီးဝင်လာဝင်လာပြီးတဲ့အချိန်ကျရင်ဖြည်းဖြည်းချင်း set short ပြီးတော့ slow speed control ပေါ့မနေ့ကအဲဆရာတို့နဲ့ကျွန်တော်ဆွေးနွေးခဲ့တာရှိပါတယ် slow speed control ရဲ့ kick head maneuvering ရဲ့ဆွေးနွေးခဲ့เนาะ slow speed control ဖြည်းဖြည်းချင်း set short ပြီးတော့ဖြည်းဖြည်းချင်းဝင်လာမယ်ပြီးကျွန်တော်ကကြောက်ကိုပြစ်ချနော်ပြစ်ချာကြီးကြောက်ကျိုးကိုလျှော့ပြီးတော့ဒီဘက်ကိုသွားကတ်အဲ့လိုပုံစံနဲ့သွားအဲ့တော့ဒီရောက်ချိန်ပြီးတော့တမောဝင်လာမယ်ဝင်လာပြီးတဲ့အချိန်ကျရင်ကျွန်တော်ကလည်းဆိုရှေ့စီရှင်နောက်စီရှင်လေးနော်ဆိုတော့စတမ်းမိုင်ရှေ့စီရှင်ပဲရပါတယ်တကယ်အဲ့တော့နောက်ကတော့ကွာဘွားရရှိလို့ပြောတော့နော်အဲ့တော့ပြင်ထားမယ်ပြင်ထားပြီး slow speed control နဲ့ဝင်လာမယ်ဝင်လာပြီးတဲ့အချိန်ကျရင်ဒီနေရာရောက်ရင်ကြောက်ကိုပြစ်ချအောင်အဲ့ဒါကိုသူကနော်ကျွန်တော်ပြောတော့အဲ့တော့ဒါလေးကိုကျွန်တော်မျက်စိမှာမြင်သွားပြီဆိုရင်ဒီခါနဲ့နော်ကျွန်တော်ပြန်ဆက်ပြီးတော့နော်ဆရာတို့ပြောလို့ရပါတယ်ဒါဒီမှာကျွန်တော်ဘာလုပ်မလဲဆိုတော့ one lap အဘင်းကိုကျွန်တော်အိမ်လုပ်ပြီးတော့သင်းမဝင်လာဝင်လာပြီးတဲ့အချိန်ကျရင်ကျွန်တော်ဘာလဲဆို with the headway ပေါ့ headway နဲ့ဝင်လာရင်ဒီနေရာရောက်တဲ့အချိန်မှာကျွန်တော် let go လုပ်ဆိုတော့ပြောချင်တာကကြောက်ချတဲ့အခါမှာပုံမှန် anchorage မှာတော့ကြောက်ချတဲ့အခါမျိုးသင်းမကို stand ဆိုရယ် stand ဆိုပြီးတော့ proper wash ကအဘင်းကိုရောက်တဲ့အချိန်ထိအောင်ဆောင်ပြီးတော့မှပြစ်ချအဲ့လိုမျိုးလုပ်စရာမလိုဘူးဒါမလုပ်ခဲနဲ့ကျွန်တော်ဘာလဲဆိုတော့ချက်တီကိုချိန်ပြီးတော့ဝင်လာမယ်ကိုကြောက်ချမဲ့နေရာရောက်ရင်မှန်းပြီးတော့ set shot ပြီးအဲ့နေရာရောက်ရင်ကြောက်ကို let go နော်ကြောက်ကိုပြစ်ချမှာ half land key ပဲ search နော် search လုပ်တယ်မနေ့ကနော်ကျွန်တော်က anchor den နဲ့ပတ်သက်ပြီးတော့ဆရာတို့ဆွေးနွေးခဲ့ပါတယ်နော် search key ပဲနော် search key ပဲ render key ပဲ vr key ပဲပေါ့နော်ဒါကျွန်တော်ကမနေ့ကဆရာတို့နဲ့ကျွန်တော်ဆွေးနွေးခဲ့တာရှိတယ်ဒီမှာကျွန်တော် anchor den နဲ့ပတ်သက်ပြီးတော့သုံးမျိုးပေါ့နော် vr key ပဲဆိုရင်ကျွန်တော်ဆက်ကိုသုံးပြီးတော့ gear နဲ့ထိုးချတယ် render key ပဲဆိုရင်တော့ကျွန်တော် brake ကို slightly apply လုပ်တယ် search key ပဲဆိုရင်တော့ freely run out လုပ်ပြီးတော့သူ့ကိုလှုပ်ပေးလိုက်တာနော်အဲ့တော့အခုကျွန်တော်ကဘာလဲဆိုတော့ search key ပဲနော်ဆိုတော့ brake point နဲ့ on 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 ဆိုဒီကောင်တခါပဲပြစ်ချအဲ့ဒါကိုကျွန်တော်ပြောနော်အဲ့တော့နောက်သူကဘာလုပ်မလဲ search key ပဲလုပ်မယ် and then the stack ပေါ့ brake ဖမ်းလိုက်မယ်နောက်ပြီးရင်ကျွန်တော် wire and key ပဲ slowly adjust ပေါ့အဲ့တော့ဖြည်းဖြည်းချင်း adjust လုပ်သွားမယ်အဲ့မှာကျွန်တော်ကဘာလုပ်မလဲဆိုတော့ကြောက်ကိုနော်ဒီတိုင်းချပြီးတော့နော်တန်းပြီးတော့ဝင်သွားမယ်ဆိုရင်ကျွန်တော်အဓိကချက်ကဒီမှာကျွန်တော် on show wing ပေါ့လေပြင်းတယ်လေပြင်းတဲ့အတွက်ကျွန်တော်ကလေကနေဖိချလိုက်တဲ့အချိန်ကျကျွန်တော်တို့ကနော်တင်မောကဘာဖြစ်နေလဲဆိုတော့လေတုံးတဲ့အချိန်နဲ့ဝင်သွားနောက်တစ်ချက်ကဒီအရှိရာကြောက်ကိုပဲထားထားမယ်ပေါ့အရှိရာကြောက်ကိုပဲထားထားပြီးတော့နောက်မှဒီလို wire မထိမှုဆိုရင်သူကဘာဖြစ်လဲဆိုတော့ကြောက်ကထိန်းထားတဲ့အတွက်တင်မောရှေ့ပိုင်းကတော့ကြောက်ကဖမ်းထားတဲ့အတွက်ညင်နေလိမ့်မယ်ဒါပေမဲ့တင်မောဖိန်ပိုင်းရမ်းပြီးတော့ jet ကိုဖိနေပြေးလိုက်လိမ့်မယ်နောက်တစ်ချက်ကကျွန်တော်တင်မောတွေဒီအများစုကကျွန်တော်တို့ကနော်ကျွန်တော်တင်မောအများစုကကျွန်တော်ဘာတွေ့ရမလဲအနောက်မှာ off accommodation ပေါ့ accommodation ကအနောက်မှာရှိတယ် accommodation ကနောက်မှာရှိတဲ့အတွက်လေတိုက်တဲ့အခါမှာနောက်က window ရှိတဲ့ရာအကြီးကြီးဖြစ်အကြီးကြီးဖြစ်နေတယ်လေတုံးပြီဆိုရင်တော့နောက်မှာရွက်ကြီးတင်ထားတယ်လို့ဖြစ်နေတော့အနောက်ပိုင်းကသူကလေဖိလို့အရန်ကောင်းတယ်အရန်ကောင်းတော့ဖင်ကနေလေထွက်သွားပြီးတော့ jet ကိုတခါပဲပြေးရဲ့အဲ့ဒီပြဿနာရှိတယ်ဒါကြောင့်မလို့ဖင်လေထွက်မသွားအောင်လို့သူကဘာနဲ့ထိန်းထားလဲဆိုတော့ wire နဲ့ထိန်းထားနော်ပထမဆုံးကတော့ let go ကတော့ကြောက်ကိုပြစ်ချလိုက်တယ်ပြီးတော့မှကျွန်တော် wire ကြိုးကိုလိုးလို adjust လုပ်အောင်နော် wire ကြိုးကတော့ဘေးမှဒီလိုဟို lesson ကမ်းပြီးတော့ယူလာတယ်သမောရဲ့ရှစ်ဆိုင်မှာနော်ဒီလိုဒီရှက်ထားတဲ့အတွက် wire ကြိုးကနည်းနည်းအိုက်နေမှာကြောက်ကိုပြစ်ချပြီးတဲ့အချိန်ကျရင် wire ကြိုးနဲ့လိုးတို့ adjust လုပ်မယ်ဒါကိုကျွန်တော်ကဒီမှာဘာလို့ရေးထားလဲဆိုတော့ wire နဲ့ cable slowly adjust လုပ်တယ်လို့ပြောနော်အဲ့တော့ wire နဲ့ cable နဲ့ adjust လုပ်မယ်ပြီးရင်ကျွန်တော်ကြောက်ကိုလည်း short wire ကြိုးကိုလည်း short ထိမိဖြည်းဖြည်းချင်း short ပြီးတော့ဝင်သွားမယ်လိုရရင်လည်းကျွန်တော်ကမနေ့ကကျွန်တော်ပြောထားဆိုခေါင်းလေးတစ်စောင်းလေးထိုးပြီးတော့မောင်းသွားမယ်မောင်းပြီးတော့အထဲဝင်လို့ရတယ်ဒါပေမဲ့ဒီမှာတော့ကျွန်တော်ကဆက်မောင်းတာကိုကျွန်တော်သိပ်မပြောဘူးဘာလို့မပြောဘူးလဲဆိုတော့ဒီမှာကျွန်တော်ကလေရှိနေတယ်နော်ဆိုတော့ on showing လို့ပြောတဲ့အတွက် on showing မှာတော့သူက gear force ပေါ့နော်ဒီမှာကျွန်တော် on showing ကို gear wing လို့ပြောတာနော်ဆိုတော့လေအရန်ပြင်းတယ်လို့ပြောတာနော်အဲ့တော့လေပြင်းတယ်ဖြစ်တဲ့အတွက်သူကလေရတွန်းထဲနေဖြည်းဖြည်းချင်းကြောက်ကိုလျှော့လိုက် wire ကြိုးကိုလျှော့လိုက်ကြောက်ကိုလျှော့လိုက် wire ကြိုးကိုလျှော့လိုက် parallel လေးရအောင်ဝင်ပါဦး။မဟုတ်ဘဲနဲ့ကျွန်တော်ကဖင်ကခုနလိုပေါ့နော်။ရှေ့ကတော့ကြောက်ကထိန်းထားတယ်။နောက်မှကျွန်တော်ဒီ wire ကြိုးမရှိဘူးဆိုပါဘူး။ wire ကြိုးမရှိဘူးဆိုရင်အနောက်မှာကသင်းမောရဲ့အနောက်မှာ accommodation ကြီးရနော်ဆိုတော့ရွက်လိုပဲသူက windage area အကြီးကြီးဖြစ်နေ။အဲ့တော့နောက်က accommodation ကြီးက windage area ကြီးရအတွက်တွန်းလိုက်ရင်သင်းမောကဖင်ကနေရန်သွားပြီးတော့ဖင်နဲ့ jetty နဲ့ပြေးဆောင်ပြေးဆောင်မယ်ဆိုရင်ကျွန်တော်ဘာဖြစ်သွားနိုင်လဲဆိုတော့ jetty ပြိုသွားနိုင်တယ် jetty ပြိုနိုင်တယ်လို့သင်းမောလည်းပိန်သွားနိုင်တယ်နော်ဒီမှာကျတော့နှစ်ခုပေါ့ not sufficient robust ပေါ့ jetty ဒီမကောင်းဘူးဆိုရင်တော့သင်းမောပြေးဆောင်လိုက်ရင် jetty ပြိုသွားနိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ funded concrete ပေါ့နော်ဆိုတော့ concrete jetty ဖြစ်နေ unfunded ပေါ့ funder မရှိဘူးဆိုရင်တော့သင်းမောပိန်လိမ်ပြီးတော့သင်းမော damage ဖြစ်သွားနိုင်တယ်နော်အဲ့တော့သင်းမော
damage ဖြစ်ရင်ဖြစ်မဖြစ်ရင် jetty damage ဖြစ်မယ်အစီအတန်းပြေးဆောင်မယ်ဆိုရယ်နော်အဲ့ဒါမျိုးမဖြစ်အောင်ကျွန်တော်တို့ကခုနကြည့်ဂျူးနှချောင်းကိုထိရအောင် weight of the shit on the cable and wire အဲ့တော့သင်္ဘောရဲ့အလေးချိန်ကို cable နဲ့ wire မှာမျှပြီးတော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းလျှော်ပြီးတော့ jetty အလောင်းဆိုင်လောက်အောင်ဖြစ်ပါမယ်နော်ဒါကကျွန်တော်က bolted mode မှာလုပ်မယ်နော် maneuvering ဖြစ်ပါတယ်ဒါနဲ့ပတ်သက်ရင်နော် bolted mode bolted modeHmm.